จะสั่งดีเลยยาทายลิ้นอยู่ดีแล้วแต่ลิ้นยาเนี่ยเอาได้เฉยดีฉันไม่รู้ว่าวิบันเซมชื่อวิบันเนี่ยย้อนหลวงใจใหญ่เฉยပြည်သူများအားလုံးမင်္ဂလာပါရှင် MC ပြည်သူကြီးလေးပြဆိုင်ရုပ်ရှင်ဇာတ်ကားမှာပါဝင်ထားတဲ့တယောက်ဆောင်တောင်းကပြည်သူများနဲ့ရင်းရင်းနှီးနှီးတွေ့ဆုံလက်မှတ်ရေးထိုးပွဲကိုမနေ့ဖေဖော်ဝါရီလ14ရက်နေ့ကမင်္ဂလာမန္တလေးမှာပြုလုပ်ခဲ့ပါတယ်အရင်ပြောတော့ဒီနေ့ဆောင်ကိုတွေ့ရနိုင်လေကြာသူညာလေးကိုလာတော့ပြောတော့နော်ဦးရှင်းပါပါရှင်တောင်းဝင်လာစောင့်တော့ဦးတောင်းဦးတောင်းဟုတ်ပြောဆောင်သူရိယာနဲ့ဆွေးဆန်တို့ချစ်သူများကမနေ့ဖေဖော်ဝါရီ14ရက်နေ့ချစ်သူများနေ့မှာဆွေးဆက်ပွဲပြုလုပ်ခဲ့လို့သိရပါတယ်။သူရိယာနဲ့ဆွေးဆန်ကချစ်သူတတန်းနှစ်နှစ်ကျော်မှဆွေးဆက်ခဲ့ကြတာဖြစ်ပါတယ်။ပြောဆောင်သူထူးဆန်တဲ့ထိုက်စုဝင်တို့ကလာမယ့်ဖေဖော်ဝါရီ20ရက်နေ့မှာရှန်ကုန်နိုဗိုတယ်ဟိုတယ်မှာမင်္ဂလာအိပ်ခံပွဲကျင်းပပြုလုပ်မယ်လို့သိရပါတယ်။သူထူးဆန်တဲ့ထိုက်စုဝင်တို့ဟာပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာလနေ့ပြည်တော်မှာမင်္ဂလာဦးဆုံးကျွေးအလို့ပြုလုပ်ခဲ့ရပဲဖြစ်ပါတယ်။တယောက်ဆောင်တဲ့ဇာဝင်ကျော်ဟာဒီနေ့ Philadelphia မှာမတင်မတ်ထားတဲ့သူစီဟာမတင်မတ်ထားတဲ့ surprise လက်ဆောင်လေးရခဲ့တယ်လို့ Philadelphia စီခုံတဲ့ MC အခုလို့ပြောပါတယ်။ဒီနေ့မှာမတင်မတ်ထားတဲ့လက်ဆောင်လေးလည်းရထားတယ်။အဲကိုမတင်မတ်တဲ့သူစီကလည်းရတယ်ပေါ့နော်ရတယ်။အဲဒီကရတာပန်းစီတွေပဲများပါတယ်ချောကလက်ကတော့တိတ်မရှိဘူးเนาะဒါဆိုရှိလဲစားလို့မရဝိတ်ရှော့နေလို့ဒါကလည်း relationship တခုမဟုတ်သေးပါဘူးဟိုသူ့ဘက်ကလည်းသဘောကျတယ်အဲ့လိုမျိုးအချိန်ကြီးလေးပဲရှိသေးတာဒါပေမဲ့လည်းအဲ့လိုမျိုးကိုယ့်ကိုသဘောကျတဲ့သူတယောက်ကမမျှော်လင့်မနဲ့လက်ဆောင်လေးပေးလာတဲ့ခါကျတော့ပေါ့ surprise တော့ဖြစ်သွားပါဘောเนาะအထိပယ်ရှိသွားပါဘောကိုယ့်အတွက်ဒီနေ့လေးอ่ะ beauty blogger နေဂျီဝါကရုံနဲ့ပုံတင်တာဝေဖန်ကြတဲ့ပေါ်လူတွေရဲ့ဝေဖန်ချက်မရှိဝေဖန်နေကြတာကိုတခါတလေတကယ်မခံစားနိုင်ဘူးစစ်သူကတော့ကရုံလေးနဲ့ကြည်ကောင်းနဲ့ပြောတယ်လို့ဝေဖန်မှုတွေနဲ့ပတ်သက်ပြီးသူမရဲ့ခံစားချက်ကိုခုလိုပြောလာပါတယ်ကွဲမှာကရုံနဲ့တက်ပါလားတဲ့ဒီချိုကကွဲဆောင်နေချိုကဒါနေကြီးအလုပ်လေးကွဲမှာနေကြီးလှလှလေးနေမှာ brand back ကလည်းနေချိုဖျက်ရတန်းတယ်နေချိုလာကြည့်ရတဲ့တွေကလည်းတန်းတယ်ဒါပေမဲ့နေကြီးအိမ်မှာနေရတော့နေကြီး my story ကိုပါဆိုနေကြီးမြန်ကရုံနဲ့ပဲနေရအဲ့ကြောင့်တမင်တက်ဝေဖန်ချက်မရှိဝေဖန်နေအောင်နေကြီးတယ်ဒါပေမဲ့တခါချက်မရှိရင်ရန်အသေးရတယ်ဒီလားနေကြီးပြောချင်တဲ့ဟာဟုတ်ဒါအခုသူဝဲမေတီလာရှင်ဝဖို့လိုလိုရဟာအများကြီးပြောနေကြီးမခံစားနိုင်ဘူးခါကြောင့်ရှင်နေကြီးပြောချင်တာမင်းကလေးတယောက်ဒီမေတီလာရှင်ဝတိုင်ပါရင်နေကြီးစိတ်ထဲမှာမရှိဂရုံတုံးပြီးလဲဒီဂရုံနဲ့နေရတာ it's fine ပို့တော့ပို့ပါသေးဦးအောင်လွတ်လပ်သေးဆိုရင် message ကိုနေကြီးပေးချင်တယ်လို့မျိုးတော့ပါဘူးနော်ဂရုံမတုံးကြီးကတော်တော်စပင်းနေရခွာလန်ချင်းနေရလေစပင်းကတော်တော်ဂရုံလေးနဲ့သူကြီးလို့ကောင်းတယ်လို့ပြောတော့စိတ်ချမ်းသာပါတယ်ကျွန်တော်မှတ်ပြီးတော့ကတော့ဒီလီယန်ကြောင့်ဆက်တဲ့ကားရဲ့ချင်းတရုတ်ပြည်သူသမ္မတနိုင်ငံဟောင်ကောင်ရှိ Shion Brothers Picture International Limited နဲ့ JT Picture တို့မှ Line World ကတူရုပ်ရှင်ဇာတ်ကားရိုက်ကူးခြင်းနဲ့ပတ်သက်၍စာနယ်ဇင်းမိတ်ဆက်ပွဲကိုဒီကနေ့ February 15ရက်ကရန်ကုန်ရုပ်ရှင်ဖွံ့ဖြိုးတိုးတက်ရေးစင်တာမှာပြုလုပ်ခဲ့ပါတယ်။လက်နဲ့ပြန်ဟောဆိုအဲ့ထက်မှဆိုတော်မီခန့်နေပါတယ်။ဟိုရန်ကုန်မြို့ဆိုတာကိုဟိုပြချင်လွန်လို့စုလေးဘုရားတို့ရွှေတကုံဘုရားတို့မဟာဗန္ဓုလပန်းချံတို့ကိုကျမတို့ကရွေးရတာဖြစ်ပါတယ်။အစောတုန်းကတော့လေဟိုတချို့လည်းပဲစိုးရင်ပူမှန်မှုတွေကြည့်ရခါကြတော့မတို့ကလည်းဘာဖြစ်လို့မျိုးရဲဟိုရိုက်မှလဲပေါ့နော်မျိုးပြင်ထွက်ရိုက်ပါလားမျိုးပြင်ထွက်ရိုက်တာတော့ဘယ်နိုင်ငံရိုက်ရိုက်ရတယ်လေကျမတို့ရွှေတကုံဖျားတကဘာလုံးမှကျမတို့မြန်မာတအုပ်ပဲရှိတာလေစုလစ်ဖျားလည်းမြန်မာတအုပ်ပဲရှိမဟာဗန္ဓုလကြောက်တိုင်ဆိုတာလည်းမြန်မာတအုပ်ပဲရှိတာဆိုတော့ကျမတို့ unique ဖြစ်တဲ့ location ကိုရွေးရတာရုပ်ရှင်ထုံးစံပါပဲမင်္ဂလာသက်တမ်း၃လကျော်ရှိဖြစ်တဲ့အစိုးရရွှေတူအားမနေ့ကဖေဖော်ဝါရီ14ရက်ချစ်သူများနေ့မှာချစ်စနီးလေးကုသိုလ်ရအောင်ရွှေမုံနာမည်နဲ့မန္တလေးမဟာမြတ်မြို့နေဖျားမှာရွှေဒယ်ရီစက်ကက်လူတန်းခဲ့လို့သိရပါတယ်ရွှေတူအားဇနီးဖြစ်သူရွှေမုံအတွက်ချစ်သူများနေ့အထိမ်းအမှတ်ဒင်နာပါတီကို surprise လုပ်ပေးခဲ့လို့လည်းသိရပါတယ်ဆောဒင်နာအစိုးရရှိသူကလင်းမယားနှစ်ယောက်တည်းချစ်လို့မဝသေးလို့ကလေးမယူသေးဘူးလို့သူ့ရဲ့အိမ်သားရဲ့ကြောင့် FC ကိုပြောပါတယ်ချစ်တယ်အခုကျွန်တော်တွေ့ရကလေးယူလာဆိုကလေးမယူချင်သေးဘူးဒါဆိုကျွန်တော်လင်းမယားနှစ်ယောက်တည်းအတူတူခဏနေဦးမယ် live ကိုနေဦးမယ်ဆိုကလေးယူလိုက်လို့ရှိရင်ဒီကလေးကိုချစ်ရအောင်အချစ်တွေခွဲပေးရမှာဆိုကလေးမယူသေးဘူးတော့လင်းမယားနှစ်ယောက်တည်းချစ်သေးတယ်ဒါပါဟုတ်တယ်ချစ်တယ်ဟုတ်တယ်ချစ်တယ်ဟုတ်ပါ
ကျွန်တော်မင်္ဂလာဆောင်ဖိတ်စာတက်လာဘာဖြစ်လို့လဲဆိုချစ်လို့ဟုတ်ဆီရကော်နီယာဖြည့်ပြည့်ပွဲတွေမှာစေတချင်းစိုးရမယ်ဆိုရင်အနည်းပညာကြီးပို့တောင်းနေဆိုတာမဟုတ်ပါဘူးလို့အခုလိုပြန်ဖြည့်ရှင်းလာပါတယ်။ကော်နီယာရဲ့စေတချင်းပါရင်ဈေးတစ်မျိုးယူတယ်တဲ့။စေတချင်းမပါရင်ဈေးတစ်မျိုးယူတယ်တဲ့။ Oh my god ။အဲ့လိုလောရအောင်ကျမ52နှစ်ပင်းများပြီးတော့မန်နေတဲ့နေရာမှာ16နှစ်သမီးရွယ်လဲမို့အဲ့ရွယ်မှာလည်းမလုပ်ခဲ့ဘူး။ဒီရွယ်မှာပို့ဆိုတော့မလုပ်ဆရာလို့လဲ။အဲ့တည်းမှားပါတယ်လို့လောရမို့အရင်အတက်ပို့ပြီးရှော့ပြီးယူပါတယ်အရင်ဈေးပါပဲလို့တကယ်တော့မကောက်လည်းဒါလိုက်တွေ့ပြီးတော့ပဲမကောက်ဟိုပွဲတွေကိုစိုးသေးချင်းခေါ်ပါလို့ပြောပြ please အရင်စိတ်တော့အဲ့လိုဖြတ်ရိုက်ချင်တာဘယ်သူပြောရလဲတော့မသိဘူးပြောတဲ့လူကဖြတ်ရိုက်ချင်တယ်မကောက်ဒါပဲဟလာပြောချင်တာပြောတဲ့လူဟောပေါ့နော်အရင်မုန်းတယ်မကောက်အဲ့လိုလူမှမဟုတ်တာ I am a take up me အစောလေးမော်တင်နဲ့ဝီလာရီလိုညီမနဲ့အောင်ဆိုထားတဲ့မြန်ဝန်းညိုဆိုတဲ့တချင်လေးကိုလည်း MC ပရိသတ်ကြီးအတွက်တက်ဆက်ပေးလိုက်ရပါတယ်။ဒီတချင်ကိုအစောမီမီကအရှိပေးထားတာဖြစ်ပါတယ်။မြန်မာဆက်လက်ပရိသတ်များအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။